ပြောင်းဝယ်မြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပြည်သူများသိပညာပူးတုဒ္ဒရရှိစေရန်အတွက်ဆောင်ရွက်လျက်ရှိရာယခုအခါတွင်ပူပြင်းချောက်တွေသောရာသီသို့ရောက်ရှိလာတော့မည်ဖြစ်သဖြင့်မိဘအန်ရဲ့တားဆီးကာကွယ်ရေးအသိပညာပေးဆွေးနွေးပွဲတော်ဆိုကိုမက်လာရှောင်းရဲ့မွန်လွဲတနားရီခွဲကမြို့နယ်ရုံး Community Center ခန့်မှန်မှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။မင်္ဂလာပါရှင်။ဦးစီးရဲ့အမည်နဲ့တာဝန်ထမ်းဆောင်တဲ့လူတွေကိုလည်းမိတ်ဆက်ပေးပါအောင်ရှင်။ကျွန်တော်တို့ပြည်ဝမြို့နယ်မိသားစုတွေကိုဦးစီးရရှိဦးကျော်မျိုးဖြစ်ပါတယ်။ဦးစီးအနေနဲ့ပြည်သူတွေမိဘအနေနဲ့ပတ်သက်ပြီးသိရှိစေဖို့အတွက်ဆွေးနွေးပေးပါအောင်ရှင်။ကျွန်တော်တို့မိသားစုတွေကမိဘလူတွေတဘာပေးရတဲ့ဘက်ကိုရှောက်ပေးတဲ့စီဒီသူကြည့်ကိုဆောင်ရဲဆိုတဲ့ဒီမန်ဂျာတော်အောင်လေးရဲ့ကိုအကောင့်တွေကိုဆောင်ရဲနေတဲ့ဌာနဖြစ်ပါတယ်။ကျွန်တော်ပြောမျိုးနဲ့မိသားစုဌာနမှာမျိုးနဲ့မိသားစုစကန်တစ်ခုနေမိမိသားစကန်၄ခုမျိုးနဲ့မိသားစုစကန်တစ်ခုနဲ့ကျွန်တော်တို့မိသားရင်15စီအုပ်ချုပ်မှုရင်စီတန်ဒီမိသားတပုံဝင်49ခုအရင်မိသားတပုံဝင်180ခုနဲ့ပြောမျိုးနဲ့မိမိလူတွေလုံးကတောင်းများကိုအောင်ဆောင်ရဲနေတာဖြစ်ပါတယ်။ယခုကာလကျွန်တော်တို့ပူရင်းချောက်သေးတဲ့ဒီအတိအကျကိုလည်းရောက်ရှိလာပြီဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပြောမျိုးနဲ့တွင်ဒါမိလောက်မိလမှုတွေမဖြစ်ပါစေရဲ့အတွက်ကျွန်တော်တို့မိပြည့်ရဲ့စိုးရတဲ့စိတ်ဝင်လုံးတွေဟိုတယ်မိုတယ်တွေစသုံးကြီးဆိုင်တွေနောက်ပြီးတော့ကျွန်တော်တို့လက်ဥပဒေတွေဒါအဲ့ဒီတိုင်းကိုကျွန်တော်တို့မိပြည့်လိုမျိုးတွေကိုစင်ဆက်မပြတ်ဒါစစ်စစ်ဆော်ရဲလေးရှိပါတယ်။အင်းနိုင်နိုင်မှာဘီဂျီမီကဲစေရီလေးကဒါဒီလိုပူပြီးချောက်တဲ့နေရာကြီးရောက်ရင်ဒါသူ့ရဲ့လူငယ်နဲ့ဝေးတဲ့နေရာမှာမိဝင်ကျင်တို့ပြီးတော့ချက်လို့ဆက်တော့တဲ့ relation တွေရှိခဲ့ပြီလား။ကျွန်တော်တို့ရဲ့ long plan မှာတော့ကျွန်တော်တို့အိမ်တိုင်းအိမ်တိုင်းမိသက်စုရှိရမှာဖြစ်ပါတယ်။ဒါပေမဲ့သို့သော်ညာလည်းပဲဒါလေးကကျွန်တော်တို့မြို့ပေါ်မြို့နေလူလူတာကျွန်တော်တို့ကအိမ်တိုင်းအိမ်တိုင်းမိသက်စုထားရှိလို့စဉ်းစားမဲ့ဆောင်ရွက်နိုင်တော့ညာလည်းပဲကြေးရော်တွေမှာအိမ်တိုင်းအိမ်တိုင်းမိသက်စုထားဖို့ကအခုချိန်ကြီးတာကျွန်တော်တို့ခက်ခဲနေပါတယ်။ဒီလိုကြောင့်ကြေးရော်တွေမှာရှိတဲ့လူသားပြည်သူတွေအနေနဲ့အိမ်တိုင်းအိမ်တိုင်းမှာရခင်လိုပဲကျွန်တော်တို့မိရေမိကသေးရေဒီကားတွေဒီကားလေးတွေမှာပြည့်စုံလို့တော့ထားဖို့လိုပါတယ်။မိရေမိကဆိုတာလည်းကျွန်တော်တို့မိရေဆိုတာလည်းတောင်းပြီးခိုင်ပါတယ်ဘာလို့ဒါအမေကမလေးချိတ်ကိုသင်းသင်းကြဆောင်ရပြီးမှဒီမိကြီးကအဲ့လိုဆောင်ရမှသာလေကျွန်တော်တို့ဒီမိကြီးကိုတတိယအောင်အသုံးပြုနိုင်မှာဖြစ်ပါတယ်။ဒါတူပဲမိကဆိုရလဲအသူသမထားတဲ့အတိုင်းတကယ်တကယ်တွေ့ချင်လာရင်တောင်းနေကမှလည်းဝန်လုံးနဲ့လောက်ထားမှသာလေဆောင်ရနိုင်မှာဖြစ်ပါတယ်။ဒီကားဆိုရလဲကျွန်တော်တို့တသက်ရနေတော့တော့နေနေလုံးဝသာလေဒါလူလူကိုတတ်နိုင်မှာဖြစ်ပါတယ်။နောက်ရေဆိုရလဲကျွန်တော်တို့ကကျွတ်ကျွတ်ရေဟာလာဒီလူရေရှိုးရဲ့ဦးရင်းနဲ့ထားရနေဆိုင်ရင်ဒီဒီမှာအနည်းဆုံးကျွန်တော်တို့ရေကလည်း50ရှိဖို့ပါတယ်။ကျွန်တော်တို့မိသားကားတွေကကြေးရော်တွေမှာအမေစင်းလမ်းနေရာလမ်းမဆက်သွင်းနေရာခက်ခဲတဲ့ကြောင့်ရှင်ပြီးရောက်ရှိနိုင်ဖို့ခက်ခဲပါတယ်။အဲ့လိုခက်ခဲတဲ့ဒီမှာကိုယ်ရွာမှာရှိတဲ့အိမ်တိုင်းနဲ့မှာတည်ဆောင်ထားတဲ့ဒါမိချင်းမိကတဲ့ရေဒါရင်နဲ့ကျွန်တော်ကတူတင်ပြီးတော့ရှင်မူးရင်းသက်ထားမယ်ဆိုရင်ပြီးတော့ဆုံးမှုတွေရွာထဲမှာထွက်ပြီးတော့ရောက်လာရှင်မှာကိုယ့်ရဲ့ကိုယ့်ရာကိုစပြီးတော့ပြီးတော့မိလမှုဖြစ်အောင်ဒေချာသတိနဲ့ရှင်ပြီးတော့ဒါသတိရရှင်ပြီးတော့မှဆောင်ရွက်ဖို့ကျွန်တော်အနေနဲ့အကြံပြုဆွေးနွေးလိုပါတယ်။ကိုယ့်ရဲ့ကိုယ့်ရာစပြီးတော့မှတရပွဲလုံးတရလုံးအမှုတွေကိုဦးဆက်နေအောင်အခုရကိုရလူတိုင်းလူတိုင်းကတော့ဒီပစ္စည်းအမြဲရှိနေဖို့လိုအပ်ပါတယ်လို့ကျွန်တော်အကြံပြုတစ်ပတ်ဆွေးပါတယ်။ဒါဖြစ်ဖြစ်ကျွန်တော်တို့မိစုံစည်းတလားခေါ်လဲခေါ်လဲမဖြစ်တဲ့ one on one ကိုဒါဖြစ်ဖြစ်ကျွန်တော်တို့ခြေနေပြင်းကြီးဆက်တွေ့ကြောင်းကြလို့မှဆင်ပြေပါဖြစ်ပါမိဘအန်ရဲ့တာစီကာကွယ်အသိပညာပေးခြင်းနဲ့ပတ်သက်၍အပြည့်အစုံသိရှိလိုပါကလူမှုကွန်ရက်စာမျက်နှာဖြစ်သည့် Wireless ပြောင်းဝယ် page တွင်ဝင်ရောက်ကြည့်ရှုနိုင်ကြောင်းသိရပါတယ်။ယခုသတင်းကိုပြပို့ထားသူကတော့မင်းမင်းထွေးပြန်ဆက်ဖြစ်ပါတယ်